ဆာလံချံခန်းကြီး99အငယ်1မှ5ဒါဝရဖျားသည်စိုးစံတော်မူ၏လူများတို့သည်တုန်လှုပ်ခြင်းရှိကြစေခေရုဘိန်တွင်ကျင်းဝတ်တော်မူ၏မြေကြီးသည်လှုပ်ရှားခြင်းရှိစေဒါဝရဖျားသည်စီအုံတောင်မှကြီးမြတ်တော်မူ၏လူများအပေါင်းတို့ထက်ကြီးမြောက်ခြင်းရှိတော်မူ၏ကြီးမြတ်၍ကြောက်ရွံ့ပွေသောနာမတော်ကိုချီးမွမ်းကြစေအကြောင်းမူကားနာမတော်သည်တန်ရှင်းခြင်းရှိသည်တရားကိုနှစ်သက်သောရှင်မြင်ဤတကိုးတော်ကိုချီးမွမ်းကြစေကိုတော်သည်မှန်သောစီရင်ခြင်းကိုတည်စေတော်မူ၏ယာကုပ်အမျိုး၌တရားသဖြင့်ပြု၍ဖြောင့်မတ်စွာဆုံးဖြတ်တော်မူ၏ငါတို့ဖျားသခင်သာရဖျားကိုချီးမြှောက်ကြလောခြေတော်တင်ရခုံအောင်၌ပြတ်ဝုတ်ကိုးခွေကြလောအကြောင်းမူကားကိုတော်သည်တန်ရှင်းတော်မူသည်အငယ်ချုပ်မှာကိုယေဘရဟိမောရှိနှင့်အာယုံနာမတော်ကိုပထနာပြုသောသူရှမွေလဤသူတို့သည်သာရဖျားကိုပထနာပြု၍ကိုတော်သည်ထူတော်မူ၏သူတို့အားမိုးတိမ်တိုင်တဲကမိန်တော်မူ၏သူတို့သည်လည်းတက်တည်ခံတော်မူချက်များကို၎င်းစီရင်ထုံးဖွဲ့တော်မူချက်များကို၎င်းစောင့်ရှောက်ကြ၏အကျွန်ုပ်တို့၏ဖျားသခင်သာရဖျားကိုတော်သည်သူတို့ကိုထူတော်မူ၏သူတို့အမှုကြောင့်အပြစ်ပေးတော်လေသူတို့ကိုတီးခံသောဖျားဖြစ်တော်မူ၏ငါတို့၏ဖျားသခင်သာရဖျားကိုချီးမြှောက်ကြလောတန်ရှင်းသောတောင်တော်မှပြတ်ဝုတ်ကိုးကွယ်ကြလောအကြောင်းမူကားငါတို့၏ဖျားသခင်သာရဖျားသည်တန်ရှင်းတော်မူသည်